အားလုံးဝင်မင်္ဂလာပါခင်ဗျာမြန်မာဂုတ်စတိုရီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစ်ကျွန်တော်ချန်နယ်ကနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့စာရေးသူရဲမြတ်ဒေသရေးသားထားတဲ့လူသားစားဂိုင်းဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်းနှစ်ပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါရစေခင်ဗျာဒူးလုံကြုံရင်မှုမိုးအောင်နဲ့ချင်းဆိုထားတာကြောင့်လဲစံကဖေးကိုတော့ဆရာထောမြန်ကလည်းခက်ဆော့ဆော့ထွက်ခဲ့ပါတယ်စံကဖေးကိုရောက်တော့လဲဒူးလုံကြုံရင်မှုမိုးအောင်လည်းရောက်မလာသေးဘူးလေအဲ့ဒါကြောင့်လဲကောင်တာနဲ့အနီးဆုံးကစပွဲဝိုင်းလို့တစ်ခုမှဝေထိုင်ပြီးတော့လဲမနှက်စာအဖြစ်ချိုးစိမ့်တစ်ခွက်နဲ့ပဲပလာတာတစ်ချက်ကိုလည်းမှဆာနေလိုက်တယ်။အဲဒီလိုစာရင်းနဲ့နေဆိုင်တွင်းနဲ့ကိုမျက်လုံးဝှေ့ပြီးတော့ကစားကြည့်လိုက်တာပေါ့။အမောင်ဆိုင်ဟိုကောင်တရုတ်ကြီးကိုလည်းမတွေ့ပါလား။ဘဲသွားတော့။အဲဒီလိုကြည့်နေနေနေကောင်တာမှာထိုင်နေတဲ့စံကပေးပိုင်ရှင်ဥမောင်ဆန်းကိုလည်းသူနဲ့ရင်းနှီးတဲ့ဇပွဲထိုးလေးရှိမရှိလှမ်းမေးတာပေါ့။သူစကားကိုလည်းဥမောင်ဆန်းကချက်ချင်းမဖြေဘူးလေ။ဇပွဲထိုးတယောက်လာပြီးတဲ့ပတ်စံကိုကောင်တာအန်ဆွဲတဲ့ထည့်သိမ်းလိုက်။အကျွေးတချို့ပြန်အားလိုက်နေသူ့အလုပ်ကိုပြီးအောင်အရင်လုပ်တယ်။ပြီးတော့မှဆရာထွန်းမြိုင်ဘက်ကိုလှည့်လိုက်တာပေါ့။အော်ဆရာကောင်ဒီနေ့နားရက်လေးအမနီကညနေပိုင်းအလုပ်ပြီးတာနဲ့ထုတ်ဆွဲပြီးတော့ဆိုင်ရထွက်သွားတာပဲဒီချိန်ဆိုရင်တော့ကျိုးကုန်းဘက်မှာရှိတယ်သူ့အမအိမ်ကိုရောက်နေလောက်ပြီဗျဩဆိုင်ရှင်ဦးမောင်ဆိုင်ရဲ့စကားကြောင့်လည်းဆရာထွန်းမြန်ရဲ့လည်းခေါင်းတစ်ချက်ငြိမ့်လိုက်ပါတယ်အဲ့ဒီနောက်ဘာမှဆက်မမီးတော့ပဲအနားမှာရှိတဲ့ဟန်သာဝရီသတင်းစာတစ်စောင်ကိုယူပြီးဖတ်လိုက်အဲ့ဒီချိန်မှာဒူးလုံညုံရင်မှုမိုးအောင်နဲ့အမျိုးသမီးနှစ်ယောက်ဆရာထွန်းမြန်ရှိရာဆိုင်တွင်းထဲကိုဝင်လာကြတာပေါ့၎င်းနဲ့တူပါလာတဲ့အမျိုးသမီးနှစ်ဦးနဲ့တဦးကိုလည်းဆရာထွန်းမြန်သိပါတယ်သူကတော့တခြားသူမဟုတ်ဘူးဒူးလုံညုံရင်မှုမိုးအောင်ရဲ့ဇနီးပဲဖြစ်တယ်လေကြံတယောက်ကိုတော့သူလုံးဝမမြင်ဘူးအရောက်နေရကြပြီလားဆရာထွန်းမြိုင်အစကတော့ခက်ဆော့ဆော့ထွက်ခဲ့မလို့ပဲအမျိုးသမီးရဲ့တငယ်ချင်းကိုဝင်ခုံနေရတယ်ကြာသွားတာဗျာ sorry ဆရာကြီး sorry ဆရာမိုးအောင်ကလည်းဆရာထွန်းမြိုင်နဲ့ညနေချင်းဆိုင်မှာဝင်ထိုင်ရင်းပြောလိုက်တာပေါ့ဆရာမိုးအောင်ကလည်း၎င်းဇနီးဖြစ်သူနဲ့အမြင်မသိအမျိုးသမီးကိုလည်းထိုင်ကုန်လို့များမှာဝင်ထိုင်ရင်းမေးဆက်ပြလိုက်တယ်မကြသေးပါဘူးဆရာမိုးအောင်ရေဆော့ဆော့အမှရောက်တာပါထိုင်ကုန်များမှာလည်းအတီးတီးထိုင်ကြတယ်ဆရာမိုးအောင်တို့ကလည်းဆရာထွန်းမြိုင်ပြန်ပြောလိုက်တာပေါ့ဟောဟုတ်လားဗျကျွန်တော်တို့ကတော့ဘာမှမစားရသေးဘူးဗျာမုံရင်စားလိုက်အောင်ကဲသူတို့နှစ်ယောက်မုံစားပြီးပြန်သွားမှာပဲကျွန်တော်တို့ကိစ္စကိုပြောကြတာပေါ့ကဲနင်တို့ကြိုက်တာမှားကြတော့ဒီမှာတော့ပေးပလာတာနံပြားစမှုစာဒါတော့ပဲရတယ်ဆရာထွန်းမြတ်ရဲ့စကားကြောင့်လဲဆရာမိုးအောင်ကတော့သူ့ရဲ့မျိုးသမီးနဲ့ဒဇိမ်းမျိုးသမီးဘက်ကိုလှည့်ပြီးတော့အစားတောက်မှဖို့ပြောတာပေါ့အဲ့ဒီပြင်လဲဆရာမိုးအောင်လဲဒဇိမ်းရှင်မှမလို့အလုပ်ကိစ္စမပြောရင်သူ့ကိုလဲချင်းချင်းတင်းတင်းအတိပေးလိုက်မှန်းကိုလဲဆရာထွန်းမြတ်ရိပ်မိတယ်အဲသူတို့စားတောက်နေချိန်မှာလဲဘာစကားမှမဆိုတော့ပဲလက်ထဲမှာရှိတဲ့သတင်းစာကိုစာငုတ်ဖက်နေကြတာပေါ့စားတောက်ပြီးတဲ့ခါမှာလဲဆရာမိုးအောင်ရဲ့ဇနီးဖြစ်သူနဲ့အဲမျိုးသမီးတူကလဲမနက်စာစားတောက်ပြီးတော့ထွက်ခွာသွားကြတယ်သူတို့ကဘယ်သွားကြမှာတုန်းဆရာမိုးအောင်နာဤတကြီးကြီးနဲ့ပြားနေရပဲဘိုးလာပါစီလေဆရာရဲ့ဘိုးလာပါဟုတ်လားဟိုကျွန်တော်အပိုင်နဲ့ကဘိုးတော်ဦးလာပါကိုပြောတာလားဟုတ်တယ်ဆရာထွန်းမြတ်ကြီးဆရာကိုလည်းပြောအောင်ပဲဒီလိုဆရာရဲ့ကျွန်တော်မိမနဲ့ဖော်လိုက်လာတယ်သူ့တငယ်ချင်းကတင်တင်ကြီးတဲ့အဒီလန်းထဲမှာပဲနေတာလေအသူ့ယောက်ျားကိုမင်းစောကလည်းပုံလေးဆက်ထောင်ထားတာကျွန်တော်နဲ့လည်းရင်းနေတယ်အဲအဲ့ဒါကိုမနေ့ကညနေကအိမ်လေလာရင်းနဲ့မတင်တင်ကြီးကလည်းသူ့ကိုကိုွက်တဲ့ဘိုးလာပါအကြောင်းကျွန်တော်မိမကိုပြောတာတကယ်လဲစွမ်းနေဆိုပဲတိုက်ရိုက်တက်ဆင်လောက်တဲ့နေရာမှာဆရာတဆူဆိုပဲဗျအဲ့ဒါနဲ့ပဲအမျိုးသမီးကလည်းစိတ်ဝင်စားတာပေါ့ဗျာပြီးတော့လည်းကျွန်တော်ယာရုတိုကိစ္စနဲ့ပတ်သက်ပြီးသွားမေးချင်တယ်လို့ပြောတယ်။ဒါနဲ့ပဲကျွန်တော်ကတောင်မှဆရာထွန်းမြိုင်နဲ့ဥလာဘအကြောင်းစကားဆက်မိသေးတယ်ပြောလိုက်တာပေါ့။ဒါလည်းကြာရော။ "तू ကလည်းဒါဆိုရင်ကန်ဆက်တယ်ဘာညာပြောပြီးချက်ချင်းပဲမေးမြန်းချင်တယ်လို့ပါလိရော။အဲ့ဒါနဲ့ပဲမနက်လင်းနာနဲ့မတ်တတီအိမ်ကိုလိုက်ပို့ခိုင်း။အခုသူတို့စုံနာနဲ့လည်းထွက်သွားကြပြီလေ။ဩဒါကြောင့်ပြာရခတ်နေတာဟု။ပြာဆိုလည်းဘိုးလာဘတော်တော်နဲ့တွေးလို့မရဘူးလို့ပြောတယ်။ကျွန်တော်တို့တောင်မှလူကံမတ်တတီပါလို့တွေးခွင့်ရမယ်သဘောဗျ။အတက်တရောပြောနေတဲ့ဆရာမိုးအောင်ကြောင့်လေဆရာထွန်းမြန်ခေါင်းကြီးနားထောင်နေလိုက်ပါတယ်။အဲဒီနောက်သုံးဝိုင်းအနီးကတွေ့ရတယ်လက်ချောင်းပြက်ခြေချောင်းပြက်များအကြောင်းနဲ့ပတ်သက်ပြီးဆရာမိုးအောင်လည်းစကားဆက်ခဲ့တယ်။ဆရာထွန်းမြန်ဘက်ကထူးခြားမှုရှိလား။မရှိသေးဘူးဆရာရဲ့။ကိုကိုကြီးတို့ရက်ွက်ထဲကအရက်ဝင်နဲ့စောင့်ကြည့်ခိုင်းထားတယ်။ဆရာဘက်ကရော။ပြောင်းနေတဲ့မျိုးသမီး၃ယောက်မှာမထေးကြီးဆိုတဲ့မျိုးသမီးကိုတော့ကုတီစုံစမ်းလို့မရသေးဘူး။ကျန်တဲ့နှစ်ယောက်ကတော့ပြန်တွေ့ပြီ။တယောက်ကလည်းအပြိုကြီးမဆန်းနဲ့ကြည့်မြင်နိုင်ငါးစီးထဲမှာကုံထန်းနဲ့ကောင်လေးနဲ့လိုက်ပြေးသွားတာ။အခုတော့ဘိုကလေးဘက်ရောက်နေတယ်လို့လေသူ့အိမ်ကအကြောင်းကြားတယ်။နောက်တစ်ယောက်ကနွန်းနေဝင်းနဲ့သူကတော့ရှင်းပါတယ်။ဈေးမတော်ခင်အိမ်ကနေမိဘအိမ်နဲ့စကားများပြီးတော့သူ့အိမ်ကိုပြန်မလာတော့တာ။အမှန်ဆိုရင်နွန်းနေဝင်းကလည်းကျွန်တော်တို့အိမ်ကိုသွားစုံစမ်းကြရ။သူ့မိဘတွေနဲ့ဆက်သွယ်ရှိနေပြီ။ဖြစ်စင်တော့ကျွန်တော်သွားစုံစမ်းတဲ့ချိန်သူတို့ရဲ့သမီးဖြစ်သူကိုပြန်တွေ့ထားတဲ့ကိစ္စရဲစခန်းကိုသတင်းမပို့ရသေးလို့ရဲကပြဿနာရှာမှကြောက်ပုံရတယ်။အဲဒီတော့လေနွန်းနေဝင်းမိဘတွေကမတွေ့သေးဘူးအဆက်အသွယ်မရဘူးလို့ဘူးခံညင်းတာပေါ့။ဒါနဲ့လည်းပြီးတော့ကျွန်တော်ကလည်းပြန်သွားတာနဲ့သူတို့ရက်ွက်ထဲကဥပဒေကြောင့်နားလေတဲ့ဝက်လုံတစ်ယောက်ကိုမေးကိုကလည်းကြိုးကြောင်ရှင်းပြပြီးတော့ပြန်တွေ့ပြီဆိုတဲ့အကြောင်းမနေ့ကပဲအပိုင်ရဲစခန်းကိုသွားပြောတယ်တဲ့အပိုင်ရဲစခန်းကလည်းမှတ်တမ်းပြန်သွင်းပြီးတော့မနေ့ညကပဲကျွန်တော်စီကိုကျေးနံပို့တာပေါ့ဟုတ်လားဗျအထားဆိုရင်မထေးကြီးဆိုတဲ့အမျိုးသမီးပဲရှာလို့မရသေးတာပေါ့ဟုတ်တယ်ဆရာထွန်းမြတ်ကြီး तू ကတော့လုံးဝကိုအဆောင်နာပျောက်နေတာအဖြစ်ချင်းတော့လေအဲ့ဒီပျောက်သွားတဲ့၃ယောက်ထဲမှာ तू တယောက်ပဲအိမ်အောင်ရှိတာသူ့ယောက်ျားနဲ့လည်းကျွန်တော်တွေ့ပြီမထေးကြီးရဲ့ယောက်ျားအကြောင်းဆရာလူယိုးကြီးပါဗျသူမိမပျောက်တဲ့နေ့ကအเจ้าမှမနေ့ပိုင်းလှုပ်စီတော့အစောသွားထမင်းတို့တော့မမီလို့မလို့မထီးစည်းအတော်လမ်းကြုံဝင်ပြီးတယ်လို့ပြောတာပဲ။ဒါပေမဲ့လည်းသူ့ကြောင်းအပြန်လာတော့သူ့မိမကိုလုံးဝမတွေ့ရတော့ဘူးတဲ့။ဒါသာသနာနေမီကွ။တချိန်ကသူ့ဘသာသူဒီကြောင်းမှာဘာကြီးပဲဖြစ်ခဲ့ဖြစ်ခဲ့
အခုသူကတမ်းမှန်လူဖြစ်နေပြီကျောင်းနဲ့ဘာမှပတ်သက်စရာမရှိတော့အခုလည်းကြည့်ပါဦးကျောင်းဝိုင်းထဲမှာမိန်းမတွေတယုံယုံနဲ့အများမြင်လို့ဘလို့မှမတင့်တယ်ဘူးဟိန်းထောင်နေတဲ့အတန်ပေါ့အတန်လည်းကြည်တယ်မာတွေပြက်သားတယ်ထိုတန်ရှင်ကတော့ဦးစင်ဝီလာတကလေဦးစင်ဝီလာတကလည်းသူ့ရဲ့ဇာတိရွာဖြစ်တယ်တဲတော်ဝန်းနဲ့ပတ်တစ်ပုတ်ရွာမှာကျောင်းနိုင်နဲ့ဆရာရင်ဖြစ်သူပြန်လည်တော်မူသွားတာကြောင့်လေဆရာရင်နဲ့ရွာကိုကျေးဇူးဆက်တဲ့အနေနဲ့ရွာကျောင်းမှာလည်းကျောင်းနိုင်အစ်စ်ရောက်မလာမချင်းခိတခဏသတင်းသုံးပေးနေတာအခုကလည်းကျောင်းနိုင်ဆရာတော်အစ်စ်ရောက်လာပြီဖြစ်တာကြောင့်သူ့ရဲ့ငကိုမူရင်သတင်းသုံးရဖြစ်တယ်လာနေမင်းရောက်ကျောင်းလိုက်ကိုလေရွာကျောင်းကနေကိုရင်နှစ်ပါးလေးကိုခေါ်ပြီးတော့ပြန်ကြွခဲ့တာပေါ့ကျောင်းရောက်တဲ့အချိန်မှာလည်းသူ့အတွက်ခေါင်းကိတ်ဆရာမြင်ခွင့်ရလဲစီးကြုံနေတာမှန်ပါလေထိုမြင်ခွင့်ရတော့တခြားမဟုတ်ဘူးတချိန်ကကျောင်းရဲ့ကျောင်းနိုင်ဆရာတော်ဖြစ်ခဲ့ဘူးတဲ့ဦးလာပါအကျောင်းကိုပြန်ရောက်နေတာလေဦးလာပါကျောင်းနိုင်ဆရာတော်ဖြစ်သတင်းသုံးနေတော့မှဦးစင်ဝီလာတကကလည်းဒီကျောင်းမှာပဲရှိတယ်ထိုစဉ်ကတော့ကျောင်းကိုအမြဲလာနေကြတဲ့ဒေါ်တင်ဆိုတဲ့ကလေးအမေနဲ့မုတ်ဆိုးမတယောက်နဲ့ဦးလာပါညီဆွမ်းခဲ့တယ်လို့လည်းကြားသိရတယ်လက်ဘူးလက်ချက်ကလည်းမမီဘူးလေဦးစင်ဝီလာတကတို့စောင့်ကြည့်နေမှသိပြီးတော့လေဦးလာပါကလည်းမရိပ်မိအောင်နေတယ်တရက်တော့လည်းဦးလာပါဦးစင်ဝီလာတကတို့ခေါ်ပြီးတော့သူရဲ့ဒေါဂီပညာရက်တွေကိုစိတ်ဝင်စားလေ့လာနေသူမို့လို့ပညာရက်များကိုနေရာအနှက်တော့ရောက်စီးပူးတော့မယ်အကြောင်းလောင်းနေမင်းအောင်ကျောင်းလိုက်ကိုလည်းဦးစင်ဝီလာတကကိုအနှံလိုက်ပြီးဆိုတဲ့အကြောင်းပြောတာပေါ့အဲ့ဒီလိုပြောပြီးသိမကြပါဘူးဦးလာပါကလည်းကျောင်းအောင်နေထွက်သွားတယ်ဦးလာပါကျောင်းမှာမရှိတာနဲ့ဒေါ်တင်ကလည်းကျောင်းကိုမလာတော့ဦးလာပါကလည်းကျောင်းအောင်ထွက်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဦးစင်ဝီလာတကကလည်းခံမှန်းနိုင်တယ်လို့ရှိခဲ့တယ်သူရဲ့ခံမှန်းမှုတွေကလည်းအနည်းဆက်ဆုံးတူညီတဲ့သတင်းများကိုလည်းတစွန်းစာကြားရတာပေါ့ထို့ရာတော့ဦးလာပါနဲ့ဒေါ်တင်တို့အိမ်အောင်ရက်သားကြပြီးတော့ဒေါ်တင်ရဲ့ဇာတိဖြစ်တဲ့မြို့ဝကျွန်းပေါ်ဒေသမှာရှိတဲ့ရွာလေးတွေမှာအခြေချနေထိုင်နေဆိုတဲ့တင်းတစ်ဖက်မှာလည်းဦးလာပါကလည်းမြို့လေးတစ်မြို့မှာနာမည်ကြီးဘိုးတော်တစ်ပါးဖြစ်နေတယ်လို့ကြားပြန်တယ်။ဘယ်တင်းကအမှန်ဆိုတော့ယူဆ၍မရတော့လဲတေချာတီကတော့ဦးလာပါတယောက်ကျောင်းအောင်နေထွက်ခွာသွားတဲ့အချိန်ရပင်ဦးစင်ဝီလာတကားတို့ကိုဆက်သွယ်မလုပ်တော့နေ့တည်းလည်းကြာခဲ့ပြီလေ။အခုသူရွာကိုပြန်သွားတဲ့၄-၅လအတွင်းမှာဦးလာပါကျောင်းကိုပြန်ရောက်နေ။ပြန်ရောက်နေခြင်းကလည်းမကောင်းတဲ့နီးနဲ့ပြန်ရောက်လာခြင်းမဟုတ်ဘဲနဲ့ပြန်ရောက်နေခြင်းကလည်းကောင်းတဲ့နီးနဲ့ပြန်ရောက်လာခြင်းမျိုးမဟုတ်သာသနာနဲ့လုံးဝမသက်ဆိုင်တဲ့ဓာတ်ရိုက်ဇက်သက်စင်นี่လှုပ်ပေးခြင်းအဲ့ဒီလိုနာမည်ကြီးပြီးတော့ပြန်ရောက်လာလေရဟန်းပွင့်နဲ့လည်းမဟုတ်တော့ယောဂီဝိဇ္ဇုံဝင်းနဲ့လူသားတယောက်အသွင်ဒါနဲ့အတူပဲပျောက်ချင်းမလောက်ပျောက်သွားတယ်ဒေါ်တင်နဲ့မရပါသားဖြစ်သူပါပါလာတာသူတို့တင်မဲလားဆိုတော့မဟုတ်ဘူးလေဦးလာပါကလည်းဒေါ်တင်ရဲ့ညီမမိသားစုကိုပါအုံနဲ့ချင်းနဲ့ခေါ်လာတာထို့ပြုမူတော့ဦးစင်ဝီလာတကလည်းလုံးဝလက်မခံဘူးအဲ့ဒါကြောင့်လဲចောင်းကိုပြန်ရောက်ချင်းចောင်းကိုကြည့်ရှုရင်အနံ့ထားတဲ့ကိုရင်ကြီးတော်မနာကိုလည်းစူပူချိန်မောင်ပွဲကျဲနေတာပေါ့ဟိုတပည့်တော်တောင်းပန်ပါတယ်ဖျားအဘိုးကလည်းသူ့ကျောင်းသူသိပါတယ်။ရန်ကုန်မှာတခြားနေရာမတွေ့သေးခင်ဒီကျောင်းမှာလာနေငယ်ပဲနေပါမယ်လို့ခွင့်တောင်းပါတယ်ခင်ဗျာ။တပိတော့လည်းအရင်တော့ကကျောင်းနိုင်ဆရာတော်ဖြစ်ခဲ့ဘူးတော့မလို့မငင်းဆန်ရဲပဲနဲ့အားနာပြီးတော့ခဏလက်ခံထားတာပါ။စိတ်ကိုထိန်းပြီးတော့အပေါ်ကိုမတက်သေးပါနဲ့ခင်ဗျာ။သူ့ကိုချိန်မောင်းပြီးတော့ကျောင်းပေါ်ကိုတက်ဖို့ပြင်နေတဲ့ဦးစင်ကိုလည်းကိုရင်ကြီးတော်မနာကလည်းလက်အောက်တချီချီနဲ့တောင်းပန်နေတာပေါ့။ဟာဘာကိုအဖိုးလဲကွ။တော်မနာဟမ်။ပြောစမ်းမအောင်။မင်းကွာလူဝိကျောင်းကိုမင်းကအဲ့ဒီလိုခေါ်စရာလား။မင်းကိုကြည့်ရတာသူ့ရဲ့စီယုံကြီးတွေကိုပေါသွားပြီထင်တယ်။ငါကွာမင်းကိုကျောင်းမှာဦးစည်းဖို့ထားခဲ့တာမှားပြီထင်တယ်။ကျန်တဲ့ကိုရင်ကြီးလည်းမရှိတော့ဘူး။ဒီအပြင်ကျောင်းလိုက်တွေကိုပြောင်းကုန်ပြီဟုတ်လား။ဒါဆိုငါကျောင်းလိုက်ကကျောင်းပြန်နေဘာထူးအောင်မလဲ။တူနေပြီလေ။တူနေပြီဟာ။ဒါနဲ့နေပေါ့။ဟာမင်းရဲ့လက်ကဘာတွေလှုပ်ထားလဲသောမနာ။ပြစမ်းငါ့ကိုပြစမ်း။ဖိလက်ဖွဲ့တွေဘာတွေနဲ့။ဘာလဲအဲ့ဒါပြောစမ်းသောမနာပြောစမ်း။ဟိုလက်လာပါပွင့်အောင်လို့ဆောင်ထားတာပါ။ဘာကွာ။လက်လာပါပွင့်အောင်ဆောင်ထားတယ်ဟုတ်လား။မိုက်လိုက်တဲ့အုံနောက်ပဲ။မင်းတော်မိုက်တာပဲသောမနာ။သွားပါပြီသွားပြီလောကမှာချမ်းသာဆုံးဆိုတဲ့နတ်စည်းစိမ်လောကမှာကြွယ်ဝဆုံးဆိုတဲ့ဥစ္စာဒဏ္ဍာရီကိုစွန့်ပစ်ခဲ့ပြီးတော့တတဝါတွေရဲ့အကျိုးအတွက်တောထက်ခဲ့တဲ့တို့ရဲ့ဖျားရှင်တင်ငန်းတစ်ထည်တပိတ်တလုံးနဲ့စွန့်ခံစားတဲ့တို့ရဲ့ဖျားရှင်အဲ့ဒီလိုတို့ရဲ့မျက်စောဖျားရှင်ကြီးကမင်းခုလုံနေတဲ့လောက်ရက်တွေမြင်ရရင်စိတ်မကောင်းမှမင်းခုလုံနေတဲ့လောက်ရက်တွေကိုမြင်ရရင်စိတ်ကောင်းမှမဟုတ်ဘူးသောမနာရင်စိတ်ကောင်းမှမဟုတ်ဘူးကွာရှက်စရာကြီးကွာအေးလေမင်းလိုလူမျိုးကဒါမျိုးလုပ်တော့လဲငါလည်းရှင်းရှင်းပဲပြောမယ်ဥလာပါကျောင်းကထွက်ပြီဆိုတော့နဲ့မင်းမှလိုက်သွားငါကြောင့်အိုးထွက်ဆိုထွက်ပါမယ်ဖျားအခုတော့စိတ်ကိုခဏလေးရှော့ထားပါဦးကျောင်းမှာဧည့်သည်တွေရောက်နေလို့ပါသူတို့တွေကိုလည်းပြန်ချဖို့ပြောလိုက်ပါဦးမယ်ကိုကြီးကြီးသောမနာတကားကြောင့်လည်းဦးစင်ဝီလာတကားကလည်းကျောင်းဝင်းထဲကိုထပ်မံသတိထားကြည့်မိကျောင်းဝင်းအတွင်းထဲမှာလည်းကားကောင်းစားသည်စီးကလည်းရက်ထားတယ်ကျောင်းအောက်ထပ်နေရာမှာလည်းမျိုးသမီးဖက်နှံများကလည်းစီရီချော့ထားတာပေါ့၎င်းမျိုးသမီးများကလည်းဦးစင်ဝီလာတကားကိုကြွက်ကြည့်ကြွက်ကြည့်နေလို့နေဖျားဖျားငါကျောင်းတော့နာမည်ပြတ်တော့မှာပဲဦးစင်ဝီလာတကားကလည်းစိတ်ပြက်လက်ပြက်ညှဉ်းညူပြီးတော့တပြင်းတစ်ချက်ကိုလည်းခက်ရှိရှိဆွဲချလိုက်တာပေါ့အဲ့ဒီနောက်ဦးစင်ဝီလာတကလည်းသူ့ရဲ့မျက်လုံးနှစ်ဖက်ကိုဇုံမှိတ်ပြီးတော့လဲအေးကွာမင်းတို့ရှုပ်ထားတဲ့ပြဿနာမင်းတို့ရှင်းထားပါငါနဲ့ကိုရင်နေဟိုဘက်ကတဲထဲမှာခဏသတင်းသုံးမယ်မင်းတို့ပြဿနာရှင်းပြီဆိုတာနဲ့ငါ့ကိုလာပြောငါမင်းတို့ပြောစရာရှိတယ်အဲ့ဒီလိုပြောပြီးတော့လဲနှစ်ထပ်ចောင်းဆောင်ကြီးနဲ့ခလန်လန်းနေရာမှာရှိတယ်ចောင်းတင်ငန်းတစ်ခုစီကိုကိုရင်နှစ်ပါးလက်ကိုဆွဲပြီးထွက်သွားတာပေါ့ထို့ကဲ့သို့လဲကိုရင်ကြီးသောမနာကိုစူပူချိန်မောင်းနေတဲ့အချိန်ចောင်းဆောင်ဘဝမျိုးသမီးများနီးတူသူ့ကိုလဲចောင်းအောက်ထပ်ပြင်းပက်ကွာနေစောင့်ကြည့်နေသူတယောက်ရှိမှန်းလဲဦးစင်ဝီလာတကသတိမထားမိခဲ့တို့သူကတော့၎င်းကျောင်းရဲ့ကျောင်းဆောင်ကြီးရှိဘက်ကိုကြောခိုင်းထားတဲ့
ဦးဇင်ဝီလာတကောက်ကိုလည်းဒေါသခတ်ထန်နေတဲ့မျက်လုံးများနဲ့စိုက်ကြည့်နေတာသူ့ရဲ့လက်ထဲမှာလည်းဘာလို့ပြောနေရလဲကိုကြီးဦးဇင်ဝီလာတကောက်နဲ့ကိုကြီးနှစ်ပါးတဲချောင်းလေးစီကိုလိုက်ပို့ပြီးနှစ်ထပ်ချောင်းဆောင်ကြီးရှိရာကိုပြန်လာတဲ့ချိန်ကြားရတဲ့တန်ချောင်းလှည့်ကြည့်တာပေါ့သူ့ကိုမေးလိုက်သူကမောင်မြင့်မောင်မြင့်ကလည်းချောင်းဆောင်ကြီးရဲ့အောက်ထက်ခန်းထဲမှာရက်ပြီးတော့သူ့ကိုကြည့်နေတာပြီးတော့လက်ထဲမှာလည်းရေရင်တက်လက်ကင်ထားတယ်လीဟိုအိုဘာအကြောင်းနေရလဲခမရအောင်မေးနေရလीမျက်မှောင်ကြီးကိုပြီးမေးလိုက်တဲ့မောင်မြင့်ရဲ့တန်ချောင်းလဲကိုကြီးကြီးသောမနာကလည်းလန့်သွားတာပေါ့ငါလည်းဘာပြောမှမသိတော့ဘူးမောင်မြင့်ဦးစင်းကစိတ်ဆိုးနေတယ်စကားတွေထိထိငုံငုံနဲ့အတန်ကြီးကလည်းတုံရင်းနေတာပေါ့စိတ်ဆိုးတယ်ဟုတ်လားဒင်းကဘာမလို့စိတ်ဆိုးရတာလဲကြုတ်ဖေးလူထွက်သွားလို့ तू ကဒီနေရာရတာလीလူဘောက်ကိုဝှတ်အဲ့ဒီအချိန်မှာပဲဦးစင်းဝီလာတက်ကနဲ့ကိုရင်လေးတပားလို့ကလည်းတင်မြူးဖြာတစ်ချက်ကိုလည်းအပြင်ကိုထုတ်ပြီးဖုန်ခါနေတာဟာကြပါလေဗျာမောင်မြင့်ဘာကောင်လဲဆိုတာပြမှရလိမ့်အခန်းဝနာစီကိုရှောက်လာတဲ့မောင်မြင့်ကြောင့်လည်းကိုရင်ကြီးသောမနာလည်းမျက်လုံးတွေပြသွားတာပေါ့ကိုရင်ကြီးသောမနာကလည်းမောင်မြင့်ကိုစိတ်ငြိမ်အောင်ထိမ့်ပြီးတားရတာပေါ့မဟုတ်ရင်လည်းမောင်မြင့်ကိုမတားနိုင်ရင်သူ့ရဲ့အနာဂတ်ကမတွေးဝင်စရာလာပေါင်းများစွာမခဲ့တဲ့အိမ်မက်တွေကလည်းကျိုးပြက်သွားမှလေဟာမလုပ်ပါနဲ့မောင်မြင့်ရာဟိုအပေါ်မှာလူစိမ့်နေရှိတယ်ကွာဟိုအိုလေးငါနဲ့အဘိုးနဲ့အရင်တိုင်းမင်းလိုက်အောင်မယ်အခန်းပေါက်ဝမှာပိတ်ရရင်တည်းရဲရင်ကင်ထားတဲ့မောင်မြင့်ရဲ့လက်ကိုဆွဲပြီးတော့ခတ်တူတူပြောလိုက်တာပေါ့ပြောရင်းနဲ့အပေါ်ထက်ကသစိမ့်မျိုးသမီးတွေရှိကြောင်းသတိပေးရတယ်သူစကားကြောင့်လည်းမောင်မြင့်ကဘာလဲဆိုတဲ့ကြည့်နေကြည်တာပေါ့ဘာလို့တိုင်းမင်းမလဲညနေချင်းဆိုင်မလို့လေမောင်မြင့်ပါဇက်ထဲကနေအနံ့တစ်ခုစူးစူးဝါးဝါရလိုက်တယ်ချက်ချင်းဆိုသူလိုပြုတ်တက်ပြီးတော့အញ្ញင်စိတ်တွေဖြစ်တာပေါ့မောင်မြင့်မရဲမိအောင်လို့မျက်နှာကိုမတိမတာလွှဲအသက်အောင့်လိုက်တယ်မင်းနေရလीအော်ဟုတ်ဦးစင်းတက်ကောက်ကိုကြောင်းအောင်နေနှင်ထုတ်ဖို့ပါခမရမညာနဲ့တော့ကိုရင်အေးကြုတ်ကိုညာရင်ဒီမှာတွေ့လားမညာပါဘူးမောင်မြင့်ရာမင်းကိုညာစရာလားတေချာတာတော့ရဲရင်ကင်ထားတဲ့မောင်မြင့်ရဲ့လက်ဖြန်ရိုးကိုစုပ်ကင်ထားတဲ့ကိုရင်ကြီးရဲ့လက်တွေကတော့ဇောကျွေးတွေစိမ့်ထွက်နေတာပေါ့ဒါကိုလေမောင်မြင့်ကရိမ့်မိပုံရတယ်အဲသူ့ရဲ့လက်ကိုကင်ထားတဲ့သူကိုလည်းခနဲ့တက်တက်ပြုံးပြတာပေါ့ငါကြောက်လို့လေပြောလိုက်သေးတယ်မတတ်နိုင်ဘူးရှက်လွန်းလို့ခေါင်းငုံပြီးတာနေလိုက်တော့တယ်ထိုကဲ့သို့မောင်မြင့်ကိုလည်းစိတ်လိုက်မှပါမလို့ရန်တားမြင်နေတဲ့အချိန်အပေါ်တဲ့ဝရဏစီကနေခြေတံတစ်ချို့ကြားရတာပေါ့အဲ့ဒီနောက်အောက်ထက်ခန်းထဲစီကနေခေါင်းနှင်းငယ်ထွက်ပြီးတော့လေကားထိပ်စီကိုလှမ်းကြည့်လိုက်တယ်လေကားထိပ်တိုင်းဆင်းလာတဲ့မောင်မြင့်ရဲ့ညီမဝမ်ခွဲမိညို့ကိုတွေ့တာပေါ့အပေါ်ကဆင်းလာတဲ့မိညို့ကလည်းသူ့ကိုမြင်လာကြအောင်အနားကိုလိုင်ရန်လက်ရက်ခေါ်လိုက်တယ်သူကလည်းမောင်မြင့်ကိုပြောလိုက်တယ်လीဟိုခဏလေးမောင်မြင့်ဟိုမှာငါ့ကိုခေါ်နေလို့ဘာလို့မိညို့အဘိုးကခေါ်ခိုင်းနေတယ်ငါ့ကိုလားမိညွာလည်းကောင်းရင်တော့ပေါ့အဲ့ဒါကြောင့်လည်းကိုရင်ကြီးသောမနာလည်းအပေါ်တက်ကိုခတ်တော့တော့တက်ခဲ့တယ်။သူလေကားတဲ့နာရောက်ခဲ့ခါမှာတော့လေကားတဲ့၃လေးတဲ့အလိုမှာအပေါ်ကနေအမျိုးသမီး၃လေးဦးဆင်းလာပြီးတော့အဲ့ဒီအမျိုးသမီးလေးတွေကတန်တန်ပြင်းပြင်းအမျိုးသမီး၂ဦးလည်းပါတယ်လေ။၎င်းတို့အမျိုးသမီး၂ဦးအနက်ကတဦးကလည်းကိုရင်ကြီးသောမနာတိတယ်။ဦးလာပါစီလာနေကြလို့လေ။နောက်တဦးတော့လည်းမသိဘူး။ဟိုပြန်ကြတော့မလားဒကာမကြီးတို့။ဟိုပြန်တော့မယ်ဖုံဖုံ။ကိုရင်ကြီးသောမနာကိုလည်းလှမ်းနှုတ်ဆက်တာပေါ့အမျိုးသမီးများကလည်းသူတို့ပြန်မဲ့အကြောင်းကိုပြော။ဘေးကိုကပ်ပြီးတော့လည်းလမ်းဖယ်ပေးလိုက်တယ်။ဝင်ခဲ့သောမနာအခန်းမှာရောက်တာနဲ့အထဲထဲကခေါ်တန်းကိုကြားရတယ်။အဲ့ဒါကြောင့်လဲခန်းစည်းစာကိုဖယ်ခန်းထဲဝင်ခဲ့တာပေါ့။အခန်းထဲမှာလဲကျင်းကထိုင်ပေါ်ထိုင်နေတဲ့ဥလာပါကိုတွေ့ရတယ်။ဥလာပါရှိမှလဲမျိုးသမီး၄ယောက်ပေါ့။အဲ့ဒီ၄ယောက်ထဲက၂ယောက်ကတော့ဒေါ်တင်နဲ့ဒေါ်စိန်တို့ဖြစ်တယ်။ကျန်၄ယောက်ကတော့တဦးကလဲအကြောင်းဝင်းတွင်ထဲမှာရှိတဲ့ကားပိုင်ရှင်ဒေါ်မီမီကြီးဖြစ်ပြီး၁ယောက်ကတော့မင်းဝင်ငယ်တဦးလေ။အထုံမင်းမငယ်ကိုလဲကိုရင်ကြီးသောမနာမြန်မှန်တမ်းမိတယ်။ဥလာပါရင်နွေးနဲ့ပတ်ခဲ့တဲ့မင်းမငယ်။အခုမင်းမငယ်ကလဲဒေါ်မီမီကြီးဘေးနားမှာကပ်ပြီးတော့ထိုင်နေရလေ။ဥလာပါကလဲသူ့ကိုအနားလာထိုင်ရန်မေးဆက်ပြီးလှမ်းခေါ်တယ်။သူကလည်းကောင်းချင်ပြီးတော့ဥလာပါနာသွားထိုင်လိုက်တာပေါ့မိညိုချင်းဖို့သူ့ကိုခေါ်ပြီးတော့ចောင်းဝင်းနဲ့သွားစကားပြောလိုက်ဥလာပါကလည်းဒေါမီမီကြီးပေးသားမှထိုင်နေတဲ့မိမငယ်ကိုလက်ညှိုးထိုးပြတယ်ထိုခါမှာတော့မိညိုကလည်းမိမငယ်လေးကိုလှမ်းပြီးတော့ပြုံးပြတာပေါ့ဆန်းဆန်းညီမလေးမမနောက်လိုက်ခင်နော်အဲ့ဒီနောက်မှာတော့မိညိုနဲ့ဆန်းဆန်းတို့နှစ်ယောက်ကလည်းចောင်းအောက်ထက်ကိုတူတူဆင်းသွားကြတာပေါ့ငါရက်စိတ်ဆိုးတယ်ကွာငါအစီစဉ်အောင်ကန်ကြီးမှာပဲဝိလာတကဆိုတဲ့ကောင်ပြန်လာတယ်အခုတင်းကဘာပြောနေရလဲတော်မနာဟိုအဘိုးရောကျွန်တော်ရောဒီចောင်းအောင်ထွက်ဖို့ပြောပါတယ်ဘာကွာသူစကားကြောင့်လည်းဥလာပါကနေထိုင်ရားနေဝုန်းကနေထတာပေါ့ဥလာပါရဲ့မြင်မလာတဲ့အရက်ကလည်းကြောင်းခေါမုန်းနဲ့ထိလို့မတက်ငါ့ကိုငါတက်ကနှင်ထုတ်မယ်တလားဟုတ်လားဟိုသူနှင်ထုတ်လေဂယုမဆိုင်ပါနဲ့ဖိုးမိမိတယောက်လုံးရှိတာပဲဟောဒီရန်ကုန်ကကြိုက်တဲ့နေရာဟုသာပြောဘိုးနဲ့ဘိုးရဲ့မိသားစုတွေနေဖို့အတွက်ဝင်းကြဲကြဲချမ်းကြဲကြဲလောက်တော့မိမိဝယ်ပေးနိုင်ပါလေဒေါ်မိမိစကားကြောင့်လည်းဒေါ်တင်နဲ့ဒေါ်စိန်တို့ကလည်းမျက်နှာဝင်းကနေဖြစ်သွားတာပေါ့အဲ့ဒီနောက်၎င်းတို့နှစ်ယောက်ကလည်းဥလာပါကိုလှမ်းကြည့်မဖြစ်သေးဘူးမိမိငါဒီမှာလောက်စရာတွေရှိသေးတယ်ဒါငါရဲ့အောင့်မည်ရပိုင်းလာပိုင်းတွင်ဒီနေရာကိုတီးပြီးတော့ငါလောက်ရမှာရှိတယ်မိမိဒီတည်ကျွန်တော်ဥလာပါကလည်းပြင်းပေါင်နာတော့ရက်နေရလေထိုကဲ့သို့ရရင်နဲ့ဒေါ်မီမီကိုလှန့်ခေါ်လိုက်တယ်ရှိပါတယ်ဘိုးအေးကြီးပြန်တော့တို့တွေចောင်းကိစ္စစီစဉ်အောင်မယ်ဟုတ်ကဲ့ပါဘိုးဒေါ်မီမီကလည်းလှဲပိန်မျက်မှန်ကြီးကိုတက်ပြီးတော့လည်းချက်ချင်းဆိုသလိုထိုင်ရနေထသူမရဲ့စလင်းဘက်အိတ်ထဲကပတ်စံတအုပ်ကိုနှိုက်ပြီးတော့လည်းဒေါ်တင်ကိုပေးလိုက်တယ်ဟိုအဖိုးလိုအပ်တာသုံးအောင်လို့ပေးခဲ့တာမမတင်မဲ့ကြည့်ပြီးတော့စီစဉ်လိုက်နော်မိမိပြန်ပြီဥလာပါကလည်းဒေါ်မီမီရဲ့စကားကိုဂယုမဆိုင်ဘူးလေပြင်းပေါက်ကနေအပြင်ကိုကြည့်နေအပြင်မှာလည်းမိုးတွေအုပ်နေတာပေါ့မိမိဟုတ်ပြောပါဘူးအပြင်ကိုထွက်ရန်အတွက်ခန်းစည်းစာကိုမလိုက်တဲ့ချိန်ခေါ်လိုက်တဲ့အတန်းကြောင့်လေဒေါ်မီမီကြီးကခြေလန်းနေတုံကနေရက်သွားခဲ့ပြင်းပေါက်ထိမှရက်နေတဲ့ဥလာပါကိုလည်းလှမ်းကြည့်တာပေါ့စောစောကကလေးမလေးသဘောကျတယ်မလားဒေါ်မီမီကိုပြောလိုက်တဲ့ဥလာပါအတန်းရှင်းနေပြက်တယ်
阿里路别打地下来，董咪咪也不用。董咪咪下来，乌拉巴也是个怂，这差的都也两边面貌，喊爸爸出来打包。明年阿弟了阿婆爷，咪咪拉来钱呢，钱该比了。第一个嘛，你有就开两个呀，阿婆啊，等到买天路上开两门地。从咱几条来山上，有干力吧，一早起的时候咪咪别干呢，咪咪在的。阿弟那咪咪下来，把自家嘛什么标了呗，将我特过先到了包。董咪咪将我个要着呢，猫咪也来看呢，出来。猫咪也来天嘛来都该你家爷爷没有啥呢，毕竟嘞，他们家一条龙阿来扒的哩。 猫咪来，他们家有烂鱼了不？别人那猫来，是另外一天啊，不是那个臭逼的猫咪有病变的。阿里路别人那猫咪，难道该比着这种的苦，低头表了不？猫咪来，猫咪难道该比着这种的苦，低头表了不？猫咪来，猫咪一表你的这个里有哪场？将我这里要进来的，都来进来，你要么着都你妈玩过美女呢，三三六一呢。明年你要过来搬运队呢，搬苗几笔的婆家里了不？阿婆啊，大门呢，姑爷，我不是有个来看伢来着，对了，我比着他起码一周有的嘛，阿婆也得看你嘛，对给的。 他起码不是那多多细胞没，搞来过来猫咪拉了呢。没嘛撇多也是个将来谁也没往表来着不？阿里那谁也没往来杀了杀，他们又变漂亮么杀了呗？都表了的是你撇多嘞。你把我没嘛也没有要把的好来对嘞。哼，爸妈没表阿丢，买点点也没事被你弄，将奥妈嘞，碰见的把当年那么老公变生个呀嘞，那也是多阿妈。Hello， 碰见的吧，当年你就好了。好的，姑爷，没嘛看到嘛，听见了没？没嘛不，这车都得表你家了。哎，姐啊，婆那边姐啊，我们休息一点，碰见没你嘛不？可把这姑爷碰见过来了，阿里路门那路这里，他尼嘛路，这嘎达嘎嘛里嘞，啥里这人呢？没三毛，没嘛撇单位个东西嘞。哎嘞，阿婆是有哪里独立阿里的，他尼嘛里路，没嘛路路亚西格罗里阿米亚从哪路来？门那路嘞，路的嘛嘞。嗯，都说老干嘛嘞，别人生意门那路来的西欧嘛呗，不如在买哈，给。啥子西啊？啥没嘛？比嘛啥表？小莫，有小莫，阿不就两边？我今朝穿来嘛。 阿拉将来杀了杀，他们又一茶比了，便又脱开了包。谁家出面来？一些少年，谁家出面来？都苗大一的屋内，苗子米的屋来对呀的。苗大一阿罗三个陪伴先忙下来，谁家没往来对了包？苗子米有了这看嘛，你不屋里。阿爸给啥东西啊？出面也，爱得来扒拉扒拉。给啥阿罗西的谁阿姨？他三个陪伴先，我忙三里谁阿弟的嘛了。我弟娃的谁阿姨？我告诉他妈，你也对你家呗。都阿罗五三爷三妈，老老的是外头里也阿妈蛮腻的。哎，都阿都要将那阴森爸妈腻了。哦，他那都罗可比了，今朝西来的将王。 李老师阿姨，都忙里表里路，哎，谁要拉江家了？人家在嘛，这他的办公室，谁要么进你了不？阿里路没进你的，都也搞你嘛嘞，对帮助啊，悄悄看你了。好吧嘞，提对呀，吃毛不？谁要出面来三个陪伴先，我忙三嘞，毕竟来了刚也三下子，外头里也没撇多，都成靠他嘞。江王来问来看，对有几？阿里是外头刚里来表送你啊嘞，苦了来要江家了嘞，来刚路靠上边着，是看对呢，没事看呢嘛，没面你见撇的。他说对啊，明天你个呀，三下你出多少不？ 我忙三五来对江产品了不？哦，客人说呢，那也要让呢，这么哎呦，没忙跟要的些。都是你拉麦熟了，江五来两个人动力一个的，三百个这么要动标的。阿拉都拉麦熟了，苗里阿里，人家龙来么老？问那个嘞，帮么啦，帮么啦，那谁不比哦？闹松嘛咯，三五来开了。这么谁这你们没讲要啦？毕竟三幺多嘞，这么忙哩。问那个嘞啊，三个人出多的江，三幺多嘞这么忙哩啊？问那个嘞啊，三幺你出多的江，第二三百先要标了第二了不？给王小爷。 这么忙哩啊，员工嘛，睡眠也累了，这么第二个被洗了吧？三爷，拿着外个来比了，白马来嘛，多的不？泸州的口里呢，伢对人哦，过去那些话题，阿老嘞，什么不话那边？三爷，我拿着这等个钱帮点你，哎嘛，来来你的啦，送上几包。比如，阿里你也来，都也拿也是了，都来比我拿嘛。第二季在月牙来，旅游老师了，这吃的你也伢多，哎你了嘛，标的不？他们都过都安尼嘛，偏要弄你这嘛吧？哎，等你等伢着，都变了嘛，那么老了，输了喂，哎，今朝都上机啊里面。哦，不买单算了。 哪也不老爷爷，老边我们也没当跟人家里来一出来呢，都要三五边了，三五边了，看你那些哎，哎，过年你俺那叫了提来边，要么拉路，谁要出面呢？对面比谁要死拉开了，哎，提的挨骂嘞，哎，今朝是有拉了哩，嗯，没那个的呀，手包了边，都忙边么拉不拉手包了嘞，等你讲太少呢，啊，苦你当为难没边，只要他丢几了，这苦苦骗你的不买些哎，今朝这边将今朝提了不，提讲旅游，啊，帮人来来的，人家一般钱多可得的，别人嘞，啊，表包到啥嘞没收。 先看大龙嘛，都六千拿嘛呗，多少了边？三千五毛三也是个送了，都要来看他年龄来的，好的，没那个谁要出面呢？来陪一下嘛，谈一笔的。出三嘛，谈你中都是你那边的你，你说乌喇叭将我出多少嘞？出钱来，丢几个都没对比不？哎，过年嘛三月子里面他们家来骗钱骗没路对比着，来得老丢几表你的，给啥呢？不得比着嘛，骗人家是要的，所以该比身上你了不？谁要出面？后表吧，谁？后一个来陪一下嘛，丢几个，这种那是要路对比的人哦。哎，阿里侬啊，都表的是个人嘛，千万多来路表了，这种没比的了边。
ဦးမောင်ဆန်းကတရုတ်ကြီးကလုံနာကျင်တိုင်းချင်းဝိုင်းကိုသွားတဲ့ကြောင့်ပြောတော့ဆိုတော့အဲ့ဒီချင်းဝိုင်းဘက်ကိုရောဒီနေ့သွားပြီးစုံစမ်းပြီးပြီလားကြာထုံးမြန်လည်းဆရာမိုးအောင်မေးတာကိုချက်ချင်းမဖြေဘူးလေဦးမောင်ဆန်းဘက်ကိုလှည့်ကြည့်ပြီးမှပဲဦးမောင်ဆန်းကိုလည်းဦးမောင်ဆန်းပြောပြလိုက်ပါဆိုတဲ့အတိတ်ပဲနဲ့မေးဆက်ပြလိုက်ဒီလိုပါဆရာအဲကျွန်တော်တို့လည်းအဲ့ဒါကိုပြောပြခြင
ြန်လာကြတာပေါ့ကျွန်တော်တို့တော့မဒီဟုမလာခင်လိုရမယ့်ချင်းဝိုင်းဘက်ကိုသွားခဲ့သေးတယ်အဲဘသူ့မှာလည်းမတွေ့ဘူးဆရာရဲ့ချင်းဝိုင်းပြက်ပုံရပါတယ်ဆရာမိုးအောင်လည်းအံ့ဩစွာနဲ့မျက်မှောင်ကုတ်တာပေါ့ဆရာမိုးအောင်အံ့ဩမယ်ဆိုလည်းအံ့ဩခြင်းစရာချင်းဝိုင်းဆိုတာလည်းချင်းလုံးရှိမှကစားလို့ရတယ်ကစားနီးအပြီးတော့လည်းချင်းလုံးမရှိဘူးဆိုတဲ့စကားကလည်းထူးဆန်းနေတာချင်းလုံးပျောက်သွားလို့လားဒါမှမဟုတ်ချင်းလုံးပိုင်ရှင်မလာလို့ကစားဝိုင်းမဖြစ်တာလားဆိုတဲ့အတွေ့အကြုံလည်းဖြစ်ပေါ်ပြန်တယ်ပုံမှန်တိုင်းဆိုရင်ချင်းလုံးပိုင်ရှင်မလာခဲ့တဲ့နောက်ကစားမဲ့သူများကလည်းချင်းလုံးကိုပိုင်ရှင်ထံကနေငှားပြီးတော့ခတ်ကြတာပွဲပြီးမှပဲပိုင်ရှင်ထံသွားပြန်ပြေးတယ်လေပိုင်ရှင်မလာရင်တောင်မှချင်းဝိုင်းကလည်းပြက်စရာအကြောင်းမရှိဘူးချင်းဝိုင်းပြက်ချင်းကလည်းဘလို့ပြက်ချင်းလဲဆိုတော့တွေးမိတာပေါ့ပြီးတော့လည်းအဲ့ဒီထက်ပိုထူးဆန်းတဲ့စကားကလည်းချင်းလုံးကိုတရုတ်ကြီးယူသွားတယ်ဆိုတဲ့စကားဒီစကားတော့ဆရာမိုးအောင်တော်တော်လေးစိတ်ဝင်စားတယ်။ခေနေထားရချင်းလုံးတို့လုံးဝယ်ဖို့အရေးလူငယ်တွေကလည်း၎င်းတို့ထံမှရှိသမျှတွေပတ်စံစုပြီးတော့စုပေါင်းဆက်ပေါင်းစုပြီးဝယ်ကြရတဲ့ခင်မျိုးလေချင်းလုံးတို့လုံးကတန်ဖိုးဘလောက်မှမရှိတော့လဲငွေကြီးရှားပါတဲ့ခင်မျိုးလို့ဝယ်ယူရန်ခက်ခဲတယ်။ဝယ်ပြင်းတော့မှချင်းလုံးကိုတိန်ထားခွင့်သူနှစ်ဦးသာရှိတာပထမတဦးကပတ်စံအများဆုံးစိုက်ပြီးဝယ်တဲ့သူနောက်တဦးကတော့ချင်းဝိုင်းနဲ့ကက်ရဲနေထိုင်သူပေါ့အဲထိုသူများကလည်းချင်းလုံးကိုအပိုင်တိန်ထားခွင့်ရှိတယ်။ချင်းခတ်ချင်းလည်းထိုသူများထံကနေငှားရန်ချက်ခတ်ရတာပေါ့အခုတော့တယောက်ကြီးကအဝေးကနေလာခတ်ရတဲ့လက်ဖက်ဆိုင်လုံသမားတအုပ်အတွက်ချင်းလုံးကိုတယောက်တည်းမူပိုင်ဝယ်နိုင်စရာလည်းအကြောင်းမရှိချင်းဝိုင်းနီးနားမှာနေထိုင်သူလည်းမဟုတ်တာကြောင့်ယူထားခွင့်တော့ရှိမှာမဟုတ်ဘူးဘလို့ဖြစ်လို့ချင်းဝိုင်းကပြက်ရတာလဲပြီးတော့ချင်းလုံးကိုတယောက်ကြီးယူတယ်လို့ပြောအောင်အဲ့ဒီချင်းလုံးကသူ့ချင်းလုံးလားချင်းဝိုင်းပြက်တဲ့အကြောင်းတော့မပြောတတ်ဘူးဆရာကြီးချင်းလုံးကတော့တယောက်ကြီးချင်းလုံးမဟုတ်ဘူးဗျဝယ်လဲဝယ်နိုင်မှာမဟုတ်ဘူးကြည့်ရတာချင်းပိုင်ရှင်ရများငှားထားတာများလားပြီးတော့လည်းမှတ်ဆရာကြီးရည်မှတ်ပြီးတော့လည်းလူပြောက်ဆုံးကြောင်းမှတ်ပုံတင်စီရင်သွင်းလိုက်တာပေါ့စီရင်သွင်းနေအနေနဲ့တေးကြတာတော့တယုတ်ကြီးကလက်ဖေးဆန်းနေအထွက်ချင်းဝမ်းကိုတော့ရောက်ခဲ့ပုံပဲ။ကဲဒါဖြင့်လည်းဆရာထုံးမြန်ကကျွန်တော်နဲ့ခဏနေအောင်ကျွန်တော်ပြောစရာရှိတယ်။ဦးမောင်ဆန်းနဲ့ငါညီမတို့ကတော့ပြန်လို့ရပါပြီ။ကျွန်တော်အနေနဲ့လည်းတယုတ်ကြီးကိုအမြန်ဆုံးပြန်တွေ့အောင်စုံစမ်းပေးမယ်။စိတ်အေးထားကြပါ။အဲပြီးတော့ဒီညဖြစ်ဖြစ်မနက်ဖြန်ဖြစ်ဖြစ်ခမရတို့စီတယုတ်ကြီးပြန်လာပြင်လည်းကျွန်တော်ထံကိုချက်ချင်းပဲပြန်ဆက်သွယ်ပေးပါ။ဆရာမိုးအောင်ပြောလိုက်တဲ့နောက်ဦးမောင်ဆန်းနဲ့တယုတ်ကြီးရဲ့အမတို့နှစ်ဦးကလည်းတာဂိတရဲစခန်းကနေပြန်သွားတာပေါ့။ထုံနေရောက်ပြန်သွားမှပဲအမှုစစ်ခန်းထဲမှာကြံခဲ့တယ်ဆရာမိုးအောင်နဲ့ဆရာထုံးမြန်တို့တယောက်ကိုတယောက်ကြည့်လိုက်တယ်တို့နေရညစင်နိုင်ခန့်ပေါ့အဲတောင်ဥက္ကလာရဲစခန်းတွင်နဲ့ဟိုအုတ်ထုတ်ခန်းခန်းကြီးစောင့်ထားတဲ့လူတယောက်စပိန်တွန်းပြီးဝင်လာခဲ့တို့လူတွန်းလာတဲ့စပိန်ရဲ့နောက်ကေရီယာကုံမှာလဲထန်းကောက်တောင်ကြီးတလုံးကိုလဲကျိုးနဲ့တုတ်ထားတာပေါ့ဟောဌာပနာတုတ်တဲ့ကြီးလာပါပြီဗျာဘလို့လဲရောင်းကောင်းရင်လာမောင်ရင်ရဲ့စပိန်ကိုအဲ့ဒီနာရက်လိုက်ရတယ်ရတယ်တို့သူရဲ့စကားကြောင့်လဲအဲ့ဒီလူကလဲစပိန်ကိုစခန်းရုံးရှိနားမှာရက်လိုက်တာပေါ့ရောင်းကောင်းနဲ့ပဲပြောရမယ်နင်းနေပါပါကျန်တာကတော့လဲပြဿနာမရှိပါဘူးတို့သူကလဲသူယူလာတဲ့မုတ်ထုံများနဲ့တချို့ကိုလဲခုံနှမ်းမဟုတ်တင်းနလူနှစ်ဦးထံကိုလည်းလှမ်းပေးပြီးတော့မုတ်ထုံများလည်းလက်ကလွတ်တာနဲ့တပြိုင်တည်းခန့်ခန့်ခန့်ဆောင်းထားတဲ့တောဆောင်အုတ်ထုပ်ကိုချွတ်လိုက်တာပေါ့ထိုလူကတော့ဆရာမိုးအောင်ဆရာမိုးအောင်လည်းခုံတန်းနဲ့မျက်နှာချင်းဆိုင်ထိုင်ကုန်တစ်ခုမှဝင်ထိုင်လိုက်အဲ့ဒီလိုထိုင်ရင်းနဲ့စောစောကမေးသူကိုလည်းကြည့်လိုက်တာပေါ့ဒီညတော့ပထမနေမလို့တော့မသိပါဘူးပဝင်းချင်းအချိန်ကြီးကလည်းပုံမှန်ပဲစခတ်မှုရဲ့ထူးခြားမှုတော့မရှိပါဘူးဒါနဲ့ဇပွဲထိုးလေးပြောက်တဲ့ကိစ္စရောသူနဲ့ချင်းတူတူခတ်တဲ့သူတွေစီကဘာတန်ကြသေးလဲမနေ့ကညနေပိုင်းချင်းဝိုင်းရှိတယ်ပြောတယ်ဒါပေမဲ့လည်းချင်းဝိုင်းမပြီးခင်ပြန်သွားတယ်လို့ကြားတယ်မောင်ရင်ကိုကိုပြောတော့တော့ချင်းလုံးကိုဇပွဲထုတ်ကောင်လေးယူသွားတယ်လို့တခြားကလေးတွေကပြောကြတယ်ဆိုချင်းဝိုင်းမပြီးသေးပဲနဲ့ချင်းလုံးကိုယူသွားလို့မှမရတာဟုတ်တယ်စကားမှုရဲ့အဲစံကဖေးပိုင်ရှင်ဦးမောင်ဆန်းပြောတာကတော့သူ့ဆိုင်ရာကလေးတွေကိုသွားမေးခိုင်းတော့လဲချင်းဝိုင်းနားမှာရှိတဲ့သူတယောက်ကလည်းအဲ့ဒီလိုပြောတာလေကျွန်တော်စုံစမ်းကြည့်တော့တယုတ်ကြီးကလည်းချင်းဝိုင်းမပြီးခင်ပြန်သွားတယ်ဆိုပဲချင်းလုံးယူသွားတယ်ဆိုတဲ့သတင်းတော့မရဘူးဗျခတ်တာကတော့ချင်းလုံးကလည်းအမှန်တကယ်ပျောက်နေတာပဲခါလဲချင်းလုံးသိနေတာဘာလို့လဲကွာမောင်ပုတယ်ဆရာကြီးအဲမနေ့ကညနေကလည်းမောင်ပူကရေစီထန်းနေလို့ဆိုလာချင်းဝိုင်းကိုမရောက်ဘူးမောင်ပူအိမ်ကလည်းချင်းလုံးကိုလည်းဘသူလာယူသွားမှန်းသတိမထားမိဘူးတဲ့ခါတိုင်းကတော့မောင်ပူချင်းမခတ်လည်းတခြားသူတွေလာလာယူနေကြပြီးတော့လည်းပြန်လာပြီးပို့နေကြမလို့လည်းသူ့အိမ်ကလည်းအမှုမဲ့မှတ်မဲ့နေပုံရတယ်ဒါနဲ့ပတ်သက်ပြီးလည်းကျွန်တော်စီရင်ခံစာချက်ချင်းရေးလိုက်ပါမယ်အေးလေဒါဆိုလည်းမနက်ဖြန်တရက်တော့စောင့်ကြည့်တာပေါ့ပြီးတော့မောင်ရင်ကိုပြောအောင်မယ်အဲမနက်ကမောင်ရင်ပို့တဲ့အကြောင်းဆရာမမိမမနက်ကမောင်ရင်ပို့တဲ့အကြောင်းဆရာရဲ့မိမလေးမထေးကြီးပျောက်ဆုံးနေတဲ့အကြောင်းအစီရင်ခံစာကိုဖတ်ပြီးတော့မျိုးနယ်မှုစီရမှတ်ချက်ချလာတယ်တန်တရားရှိသူတွေကိုသတိထားစောင့်ကြည့်ပါတဲ့ပြီးတော့လည်းမနက်ဖြန်အစပြီးတော့သူ့ယုံအောင်အဖွဲ့ကိုလည်းမောင်ရင်ပြောတဲ့နေရာတစ်ဝိုက်မှာကင်းမုံဝယ်ခိုင်းမယ်လို့ကြားတယ်မနက်ကိုလည်းမောင်ရင်နဲ့ကိုနဲ့ကိုသူနဲ့တွေ့ဖို့မှားထားတယ်ကဲကဲမောင်ရင်လည်းပြန်မှန်းလာပြီးနားလိုက်ပါအောင်အဲဒီနောက်စခန်းမိုးကလည်းဘေးနားမှာထိုင်နေတဲ့ဂတ်စရီတက်ချက်ကြီးကိုလည်းပြောလိုက်တယ်အော်စရီကြီးကတော့ကျွန်တော်နဲ့ခဏလိုက်ခဲ့ဦးအဲဒီလိုပြောပြီးတော့စခန်းတွင်းနဲ့ဝင်သွားတာပေါ့ဟူတော်ပါသေးရဲ့အခုမှပဲအလုံးကြီးကြာသွားတော့တယ်ဦးစင်ဝိလာတကရဲ့တဲချောင်းလေးတွေကနေပြန်ထွက်တာချင်းချင်းကိုရင်ကြီးသောမနာလည်းတီးတို့ရေရွတ်လိုက်တာပေါ့ဟုတ်ပါတယ်တဏီကင်းလုံးလည်းခေါင်းဆားနေရတဲ့ပြဿနာကြီးတစ်ခုကိုရှင်းထုတ်လိုက်တယ်သူ့စိတ်ထဲမှာလည်းခဏတာပေါ်ပါသွားတာအမှန်ပဲလေထိုပြဿနာကြီးကတော့ချားမဟုတ်ပါဘူးဥလာပါနဲ့မိသားစုကိုလည်းကြောင်းကနေချက်ချင်းနှင်းထုတ်နေတဲ့
吴镇威拉的高来都要比较偏偏你了。大的那一年不得你了将来吴镇威拉的高来高马的里都用来表面。而他将都来了看了那天阿宝们的表了。那时候呢来过人一多么来变慢就那开吧的。吴镇威拉的高来都已经从江南西洋的皮开不了乌拉包了。你那超他的你呢他把弟弟你会比的。乌拉巴靠上来的到底那米大族人把的枪瞄的米瞄了将对那嘛。那时候呢你爱你你你才会没表。江上跑得过来，得亏没表露了，怎么比打破？托时间这么熬嘞，个人多么难找，没票毛。都在地铁门口，业绩的给啥的，心里得比着。拉着老李谈过北京了，刚刚那路对面。特别说嘞，前天到嘞，都也是要批的乌拉巴路米大路路差的，给啥也没熬嘞。现在么，前头都慢慢压来了。阿拉将嘞，乌镇为了大家谈的，托自家的家的看嘛，玩到阿也撇皮。在前面乌拉巴谈我变出拉开的。江上一些要小浪里的，个人多么难也起来面嘞，那样奥嘛包帮你了不？个人。乌拉巴西亚江上保护战备也比奥特干尼看都都扩散将来累积来的，都有可能多到毛面不？毛面啊来看那个我看阿里不认他了，毛面啊来都有来了刚也拿我面拉人拽扩来一大波，阿拉将来毛面西亚看西有看到的拉开，毛面啊来看我到留的古早面文文哈比的哩，阿一路哈比的去毛面也看那国内对你年的手压来的，都靠马背古人多么那来毛面有对差几大波，毛面也这古龙面那把么钱对在对包的背钱里了。你们那家民工们都来都在找对面出山毛，都来面龙年里呢，赛季里的毛面过来，边边边边看呢，我看到的文言。啊，看呢，要让呢，看那个我来格兰恰等家了不？啊，看对面的尼亚马来找对呢，找生命牛肉，格里妈妈产品自家标呢。个人多么大面了嘞，美女嘞，别拿恰他的，哪怕都不敢我上手来的不呢，妙标了不？都要来赶快标来的，都到来留下了美女肉产品的格里拿我，要么么地交多来哩。啥不来西洋，啥鸡巴啦？他说实话嘛，标他了，人家吃的是西地的呢。明年来，都让那我要来的过年，多么那我表演那呢，那怕都不干呢，阿大伯的苦就比着傻逼了。明年不在这天来的阿大伯过来过年，多么那对象面来吧的，六月那月的苦，从那月过年了，都对的嘛，偏肯定问那的阿来，阿大妞妞面拢拉拉，三三说的格里嘛里也半夜，年里跟啊老大兵的家里嘛小段里的三三也半夜过，对差阿拉讲的，都是一天嘛着七千面弄起多来的，六月来这天阿交友路偏多的，啥鸡娃说，因为过年也明年的开没开嘛。三三月的一个该配三月的太表了的美女来过年多么难的苦苦表现变来的。到底呢，都是因为啊，美女为嘛心里也讲，没表别都被离不住钱冒来打包。美女啊，来都想来的那面龙的烂鸡，美女外面龙面我先不记也了，美女外面龙面我先不记也为了面那朋友乱吃来打包。美女啊，泡影呢，连连他没有呢。啊，这起码都不空，拉派人来的美女表来的，毛面是高讲的，过年多么难，美女不过变来鸡来的。美女啊，来毛面是高讲，那看是昂表打包。民女也不能将来过年多么难来的吃不用来的。啊，看来嘛不是的，过年以来都是靠个手头上来的，都要了。啊，看来问问金马呗，伢来的，你说说，难在明将来过年多么难来，表得比较安静来的。阿拉将来阿达哥们来熬茶了不？啊，老黑多么难，乌拉巴来都也是嘛是的，先乌来乌来啥的别提了，人奶奶来弄的人都难过了。啊，不万一不拉金币你的乌拉巴也看那过夜嘞，看也不行要听嘛嘞，吹面来弄开你了不？咪咪呀，打牛表情啊！我后来社交的格里马掉下开你了，家伙！明天第二天没，我是拉家来对的嘛，来社交的格里马下的。用几多男人来都都阿美的头里呢拉家。之前哦，第三三说的格里马来都衣裳呢拉皮了，是一代没了。我嘛来都阿用家到了不？格里马的帮衬呢乌嘟嘟说了，我来记账的地。但那边咪咪哟，都对格里马掉我下对他的表皮。咪咪呀嘞，我不露露阿们来见皮了不？咪咪时间的露阿呗，格里马来掉车。那他靠车了，或者你也来名牛使用开呢？那底下都掉车了，比如说我四叔王老比着两车过多。阿里起码咪咪也来，我叫我的看妈咪要负责帮来都没，都阿来两牛皮，阿里留两牛皮了嘞。你格里马里这单呢，他哥们干一部的不三的 baby 牛嘴了不？那看到我们牛嘴了，我来用咪咪也困难来单要多了不？哈哈哈哈哈！起码呢来三三也看那个四百米车差的，先我对呢有对差机，他保驾还呢扛着你老了不？给，这老叔也老不阿比。刘刚对着来杀到娘里的天下的，和我俩亲他妈的孙呢，杀不定都到家多了去。刘刚刘刚穿了来扒了一个，个人多么那呢？毛面的话嘞，偷生我来两几大包，生我包里碰龙的要碰他的，偷生我俩心里多着，个人多么那对的，三个皮啊你是外偷的，偷个里啊嘞都江西嘛亲了看多，偷个里着来个人多么那是没高木的，毛面也找到将来偷个里啊干手多给。但是我的苦干的苦路的表皮着毛米有了脑袋娘家见不宝贝而一路他们路也没有了把表给了不毛米没那边咪咪哎呦稍稍多三个啊苦路比的生活都有变嘛没那边娘的毛子表情老拉油路表来我看来一路提妈妈查到了不也
Min elok ame lo mating ke ugua. Aku do jau ma wila taka pian yang ni bili. Dario di ma tayo no mene ngane jozin te ama po gua. Oh, kyu say sa mam lo rab ya. Eng ha le beru ma kyu ma say bau. Dabi me lo ya me ya ro lo ama li si de he. Di ja ne ma ta yi liu le tu ma ti yang taimu se bu ma lo yu. Say show ni de chay ma meo bian xin bia ra miu ngam lo chi mu mao mien ya. Me ba za kana bai ta. Nga domna ne biozi ya si de gua. Ula ba biyo yin ne tu shi ma si de sin uri o pong bai le da po. အဲ့ဒီနောက်သွေးတွေစားတွေပေးကြံနေတဲ့သူ့ရဲ့လက်ကိုလည်းအနီးနားမှာရှိတဲ့အင်တုံထဲမှာနှက်ပြီးရေးစေးတယ်။စေးပြီးရင်နောက်မှာဦးလာပါကလည်းကိုရင်ကြီးတော်မနာဘက်ကိုလှည့်တယ်လေ။ငါနဲ့ငါမိသားစုကိုငါတက်ကလည်းဒီအကြောင်းမှာတပတ်ပဲနေလို့ပြောလိုက်တယ်မဟုတ်လား။ရုပ်တရက်ပြောတဲ့ဦးလာပါကြောင့်လည်းကိုရင်ကြီးတော်မနာကြောင်းသွားတယ်လေ။ဟုတ်ပါတယ်သူနဲ့ဦးစင်ဝီလာတကားတို့ပြောနေတဲ့စကားမျိ
都来得里边问比较带带高年比皮来的。嗯，我拍背了你啊要来高面瓜我有恩度见你的。哎哩你说对了三马的我来我将表的了不。啊你了表演呢看到是有蓝小段的。啊你呢都来社会路里也浪太他的生物的蓝的布的。多少瓜说说我看他的你要变多。啊你说我来等下龙一没要闹些三瓜。啊你了表来的不。这种前年你古天色比给的三里亚了。在阅读页面底下，一大叉的刘大嫂感受的，自然的也把你那白皮扒了，看见？脑袋来不露，身份上被搞的自然的有头领，电视背面是啥？扫描看啥？哪些阿贝家王，看见？哪些阿贝个家的背的人家阿龙的，土匪接触电视扒了，看见？